အယုဒ္ဓတိုင်းပြည်သာကြီးဟင်းထရမြို့မှာကုနာဗ ాయ ရောဂါပိုကူးစက်မှုကိုကာကွယ်နိုင်စီဖို့ညာမထွရအမိန့်ကိုအေပယ်လာဆက်ရှိရဲ့နှစ်ရက်စွန်းနဲ့ထုတ်ပြန်လိုက်ပါတယ်ညာမထွရအရေးပေါ်ဒေသနာအမိန့်အမျိုးအစားဖြစ်ပြီးလက်သလုံးဖြစ်ပွားနေတဲ့ကုနာယောဂါပိုးကိုကာကွယ်နိုင်ရေးအတွက်တာဖြစ်ပြီးအခြားအကြောင်းအရာမရှိကြောင်းမြို့နယ်အုပ်ချုပ်ရေးမှူးကအတိပြုပြောဆိုပါတယ်အမိန့်ရဌာနဆိုင်ရာတာဝန်ရှိဝန်ထမ်းတွေစံပါရေးကိစ္စဆောင်ရွက်သူတွေ၊ဓာရေးကိစ္စဆောင်ရွက်နေသူတွေကအပ ဒီမျိုးလုံးမှာရှိနေတဲ့ပြည်သူအလုံးလိုက်လာကြဖို့အမိတ်မှဖော်ပြထားပါရခင်ဗျာ